သားဆိုးကတော့ဒီနှစ်ထဲမှာရုပ်ရှင်ဇဝင်တေတွေအများကြီးရေးပြနေပြီးတော့ဇဝင်တေတွေစုပေါင်းထားတဲ့ mini album ထွက်ရှိဖို့လည်းပြင်ဆင်နေတယ်လို့သိရပါဗျ။ဇဝင်တေတွေအများကြီးရေးပြနေတဲ့အကြောင်းနဲ့ပတ်သက်ပြီးအစိုးရသားဆိုးကအခုလိုပဲပြောပါဗျ။အနည်းငယ်မှာဘက်မှာကျွန်တော်အနေနဲ့ဒီဟိုပေါ့ဇဝင်တေလုပ်နေပါတယ်။ဇဝင်တေဆိုတာဒီဂျင်းကောင်ရှိတယ်ပြီးရခါမှာကမောက်ကမသမီးကြောင့်မှရှိတယ်ပင်လယ်ရေတန်ရှိရပေါ့ဒါဇဝင်တေလုပ်နေမှာတခြားရုပ်ရှင်ကားတွေလည်းအများကြီးရှိပါတယ်ကျွန်တော်ဇဝင်တေဒီနှစ်ထဲမှာတော်တော်လေးရေးပြပါတယ်ခင်ဗျာဟုတ်ပါဘူး။ရုပ်ရှင်ဇဝင်တေမီနီအယ်ဘမ်ကဒီနှစ်ကုန်ပိုင်းလောက်မှာထွက်ရှိမဲ့အကြောင်းနဲ့ပတ်သက်ပြီးအစိုးရသားဆိုးကအခုလိုပဲပြောပါဗျ။တကူတော့ခွေနေကကျွန်တော်နဲ့ဒီဟွာပဲပေါ့ဒီကျွန်တော်တို့ရုပ်ရှင်ဇဝင်တေမီနီအယ်ဘမ်လေးထုတ်ဖို့ရှိပါခင်ဗျာဟုတ်ဟုတ်ဟုတ်မီနီအယ်ဘမ်မှာကျွန်တော်အနည်းဆုံးအများဆုံး၈ပုဒ်ပဲပါမှာဖြစ်ပါတယ်ကျွန်တော်ရရင်တော့ရုပ်ရှင်ဇဝင်တေပေါ့နော်ဒီဟတ်ထီတယ်တို့ပြီးရခါကျရင်လောလောဆယ်ထွက်တာကဘာကျော်ရွာရှိမယ်ကိုနေတို့တို့ကျော်ကျော်ဘိုးတို့ကားရှိတယ်ပြီးရခါကျရင်အမြင့်ပေါင်းတဲ့ကျူမြင့်မြတ်ကားရှိတယ်ပြီးရခါကျရင်စိုင်းကြဲတဲ့မောင်ဆက်မြင့်ကျွန်တော်တချင်းဟောင်းတွေရောတစ်တွေရောပါတယ်ရုပ်ရှင်ဇဝင်တေးတွေကိုထုတ်ပေးမှာဖြစ်ပါခင်ဗျာဟုတ်ဟုတ်ရုပ်တွေပါမှာဖြစ်ပါတယ်ရုပ်ရှင်တွေရဟာတွေကိုကျွန်တော်လုတ်ပြီးတော့ပြန်ပြီးတော့online မှာအဓိက online ကနေဖြန့်ချိန်မှာဖြစ်ပါခင်ဗျာကျွန်တော် physical စေးတော့တော့ဖို့မရှိပါဘူးဟုတ်လက်တလုံးမှာတော့အစိုးရသားဆိုးကအနုပညာအလုပ်တွေတောင်မကပဲလက်ဖက်စေဝါးရေလုပ်ငန်းကိုပါတွဲဖက်လုပ်ကင်နေတာဖြစ်တယ်လို့သိရပါဗျ